တခါတလေကဘာကြီးကိုတစ်စစ်ချိုးပြောင်းလဲသွားစေရဲ့အရာတွေကအများကြီးမျှော်မှန်းပြီးတော့ရွယ်ချက်ရှိရှိနဲ့လုပ်တဲ့လုပ်ရကြီးတွေကြောင့်မဟုတ်ဘူးဗျမတော်တဆမှုလေးတွေကြောင့်ပဲဒီနေ့ပြောပြမယ့်မတော်တဆမှုလေးတွေကလည်းမရည်ရွယ်ခဲ့ပေမဲ့ကဘာကြီးအတွက်ကိုတကယ်အရေးပါတဲ့ပြောင်းလဲမှုကြီးတွေဖြစ်စေခဲ့တာပေါ့ဗျာ Penicillin ကဲဘော်ရာတို့ငငယ်တွေကကြားဖို့နေကြပန်နဆလင်နဲ့စလိုက်ကြရအောင်1928တုန်းကအလက်ဇန်ဒါဖလမ်မင်းဆိုတဲ့သိပ္ပံပညာရှင်ကခီးမထွက်ခင်မှာသူ့စမ်းသပ်ခန်းထဲမှာဘက်တီးရီးယားပိုးတွေမွေးထားတဲ့ဖန်ပြားတွေကိုအင်ကူဘေတာလို့ခေါ်တဲ့ပိုးမွေးတဲ့စက်တွေကိုထည့်ခဲ့ရမှာအဲ့ဒါကိုမေ့ပြီးတော့စပွဲပေါ်မှာဒီတိုင်းထားခဲ့မိတယ်တဲ့ခီးကပြန်ရောက်လာတော့ပိုးမွေးထားတဲ့ဖန်ပြားပေါ်မှာစိမ့်ပြာရောင်မိုးတွေပေါက်နေအောင်သွားတွေ့ရောထူးဆန်းတာအဲ့မိုးပတ်လေအနားတစ်ဝိုက်မှာပိုးတွေမရှိဘဲနဲ့မှုန်နဲ့ဝေးရဲ့နေရာမှာပဲပိုးတွေကရှိနေတာဘော်ရာတို့နဲ့ကျွန်တော်တို့သာဆိုရင်ဟာမှုတ်တက်ကုန်ပြီဟာဆိုပြီးတော့အမိုက်ပုံးနဲ့ဝဲပလိုက်မိမှာဖလမ်မင်ကတော့သိပ္ပံပညာရှင်ပြီးဘာဖြစ်တာလဲဘာလို့လဲမေကုန်းနေတတိထုတ်တာပေါ့အဲ့မှာလေးလာရင်တည်သွားတာမှုကထုတ်တဲ့အရေးတစ်မျိုးကပိုးတွေကိုတတ်နိုင်တာတဲ့ဗျာအဲ့အရေးဆိုတာပန်နဆလင်ပေါ့ဟိုးအရာဘက်တီးရီးယားပိုးဝင်ရင်ကုရနှစ်ထိဆေးမရှိပဲတေကြတာများတယ်ဗျမိမငါမသိသေးဘူးလေပန်နဆလင်ချိန်မီတွေ့သွားကြအောင်ပဲဒုတိယကမ္ဘာစစ်ဖြစ်တော့စစ်မြေပြင်တွေမှာတုံးရင်းနဲ့လူအသက်ပေါင်းများစွာလဲကယ်နိုင်ခဲ့ရတဲ့ပစ္စည်းတွေတေချာသိမ်းဖို့မေးတတ်တဲ့သူတွေလည်းကဘာကြီးကိုကောင်းကျိုးပြုတ်နိုင်ပါရဲ့ဗျ X-ray ကဲဒုတိယတစ်ခုကတော့ X-ray ဓာတ်မှန်ဗျ1895ခုနှစ်မှာဝမ်ဟန်ရွန်ကန်လို့ခေါ်တဲ့ဂျာမန်ယူပဗေဒပညာရှင်တယောက်ကအဲ့ခေတ် TV တွေမှာသုံးတဲ့ cathode rays ဆိုတဲ့ရောင်ခြည်အလင်းနှန်းတွေနဲ့ပတ်သက်ပြီးတော့စမ်းသပ်မှုတစ်ခုလုပ်နေအောင် cathode rays ကျူကိုရောင်ခြည်အလင်းတွေမထွက်အောင်တေချာအလင်းပိတ်ထားပြီးတော့စမ်းသပ်နေတာပေါ့အဲ့ရနေမှာအလင်းကစိမ့်ထွက်ပြီးတော့အနားမှာရှိရဲ့မျက်နှာပြင်တစ်ခုပေါ်မှာအစိမ်းရောင်မှိန်မှိန်လေးလင်းနေအောင်သူသတိထားမိသွားတယ်ရောင်ခြည်အလင်းနှန်းကဘလောက်ပိတ်ထားဖောက်ထွက်နေတဲ့သဘောပေါ့အဲ့ဒါနဲ့သူလည်းအရန်စိတ်ဝင်စားသွားပြီးတော့အလင်းနှန်းရှိကိုပစ္စည်းတွေအမျိုးမျိုးစမ်းထားကြည့်တယ်။ဘာပစ္စည်းထားတာအဲ့အလင်းကလူရဲ့အသားအပါဝင်အရာဝတ္ထုတော်တော်များများကိုဖျက်သွားနိုင်တာကိုတွေ့ရတယ်။ဒါပေမဲ့ကြစ်လစ်ကယ်ဆီယမ်ဓာတ်တွေနဲ့လှုပ်ထားတဲ့အယိုးတွေကိုတော့မဖျက်နိုင်ဘူး။ဒီတွေးရှိမှုကိုသူကဘယ်လိုခေါ်မှန်းမသိတော့ X လို့အမည်ပေးလိုက်ရင်းနဲ့ X-ray ဆိုပြီးဖြစ်လာတော့တာပဲ။ဒီလိုနဲ့ X-ray ကိုသူ့ချစ်ကိုပထမဆုံးစမ်းသပ်ကြည့်တယ်တဲ့။သူ့မိမရဲ့လက်ကို X-ray ရိုက်ကြည့်လိုက်တာလက်ချောင်းရိုးပုံလေးတွေအပြင်အယိုးလိုပဲအလင်းမဖောက်နိုင်တဲ့လက်ထက်လက်စွပ်ပုံမှာပေါ်လာတာသူမိမကတော့လက်အယိုးပုံတွေမြင်ပြီးတော့တေချင်းတရားဆိုတာကြီးကိုငါတွေ့ပြီးွားပြီလို့တော့မှတ်ချက်ပေးခဲ့သေးတယ်ဒါမတိုင်ရင်ရဆိုရင်ခန္ဓာကိုယ်ရဲ့အယိုးတွေဘာဖြစ်နေလဲကိုယ်ထဲမှာဘာတွေမှားနေလဲဆိုတာသိချင်ဆရာဝန်တွေကခန္ဓာကိုယ်ခွဲစိတ်ပြီးတော့အထက်ကိုဖွင့်ကြည့်မှာပဲသိရတာဗျကဲပြောပါအောင်ဘာဖြစ်လို့လားဆရာကျွန်တော်ရင်နဲ့ဟာတတိုင်းဖြစ်နေကြတော့ပဲအော်ဒါဆိုဖွင့်ကြည့်ပြရမှာဝေါဒါလားဗျာဆရာအခုကြည့်ရတော့အလုံးကောင်းပါရဲ့စိတ်မပူပါနဲ့အဲအကြောင်းပဲအခုလို X-ray ကိုအမှတ်မထင်တီထွင်လိုက်နိုင်တာကြီးကဆေးလောကကြီးတစ်ခုလုံးလုံးဝပြောင်းလဲသွားစေတာပေါ့ဗျာဆေးလောကမှာနေမဟုတ်ဘူး X-ray ကိုဘလောက်တောင်တွင်ကြဲသုံးရလဲဆိုရင်ဓာတ်ပုံစတူဒီယိုတွေကအယိုးဓာတ်ပုံရိုက်ပေးတာတို့ဖနက်ဆိုင်တွေမှာ customer တွေကကိုခြေထောက်အယိုးဘလောက်ကြီးလဲကိုယ်တိုင်ကြည့်နိုင်မှု X-ray ကိုအလကားပေးကြည့်တဲ့အထိကိုလုပ်ခဲ့ကြတာတဲ့အဲ့လိုကနေပဲမရည်ရွယ်ခဲ့တွေ့ခဲ့တဲ့ X-ray ကဒီနေ့ခေတ်ယောဂရှာဖွေရေးမှာအရေးပါနေတဲ့အပြင် ultrasound ကွန်ပျူတာဓာတ်မှန်တန်လိုက်ဓာတ်မှန်အဲ့ဒါတွေကိုတီထွင်နိုင်မှုလမ်းစာဖွင့်ပေးလိုက်တာလို့တော့ပြောလို့ရတယ် Microwave နောက်တစ်ခုကတော့အင်ရှင်မတို့အကြိုက်မီးဖိုချောင်သုံးပစ္စည်း microwave ပေါ့1945မှာပါစီစပန်ဆာဆိုတဲ့စစ်လက်နက်အင်ဂျင်နီယာတယောက်ကသူ့အဖွဲ့သားတွေနဲ့အတူဒေတာတွေအကြောင်းကိုသူတည်တနာလုပ်နေတာဗျသူတို့လုပ်နေတာရန်သူလေယာဉ်တွေနဲ့ရင်ငုတ်သင်္ဘောတွေကိုစစ်ဖက်ဆိုင်ရာထောက်လှမ်းဖို့ magnetron လို့ခေါ်တဲ့ပစ္စည်းနဲ့စမ်းသပ်နေတာ။ဒီနေ့ကျတော့စပန်ဆာအဲ့ magnetron နားမှာသွားနေရင်းနဲ့သူ့အိတ်ကတ်ထဲကချောကလက်ချောင်းကအရေးပျော်သွားတာကိုသူသတိထားမိသွားတယ်။လိုပဲပေါ့သူ့တည်တနာလုပ်တဲ့ဆရာကြီးတွေထုံးစံအတိုင်းအဲ့မှရင်မရက်သေးပဲနဲ့ဘာလို့ဖြစ်လာတာလဲသိကျင်သွားပြန်ရော။ထပ်ပြီးဆက်စုကြည့်လိုက်တော့ magnetron ကနေထွက်နေတဲ့မျက်စိနဲ့မမြင်နိုင်တဲ့စွမ်းအင်တစ်မျိုးကအပူစွမ်းအင်ဖြစ်မယ်လို့သူယူဆလိုက်တယ်။ပြောင်းမှုစည်းတွေကိုလည်း magnetron နားမှာထားကြည့်တော့တစ်ဖောက်ဖောက်နဲ့ပေါက်ထွက်ကုန်ပြီးတော့ပြန်ကျဲသွားတာကိုမြင်လိုက်ရတယ်။အဲ့မှရင်လည်းမရက်သေးပဲနဲ့ဟင်းရောချက်လို့ရမလားဆိုပြီးတော့ကြက်ဥသလုံးကိုသွားထားကြည့်တယ်။ကြက်ဥကအပူကြောင့်ကြက်သွားပြီးတော့ပေါက်ထွက်သွား။သူ့လှုပ်ဖော်ကိုင်းမဲ့မျက်နှာရောင်မှာသွားဆင်သွားသေးရဲ့
ကဲဆရာကြီးတိလိုက်ပြီလေလုံးဝစမ်းတက်တဲ့ဟင်းချက်နီးပုံစံတစ်မျိုးထွင်လိုက်နိုင်ပြီဆိုတာပြီးတော့အဲ့ချိန်ကလည်းဒုတိယကမ္ဘာစစ်ကပြီးကန်နေနေပြီဆိုတော့သူတို့ရဲ့စစ်လက်နက်ထုတ်တဲ့လုပ်ငန်းကတိတ်ပြီးအခြေအနေမဟန်တော့ဘူးပေါ့အဲ့ဒါနဲ့ပဲကဲမထူးပါဘူးဆိုပြီးတော့ဒီလိုမျိုး microwave နဲ့အစားအစာတွေအမြန်နှွေးလို့ရတဲ့လုပ်ငန်းကိုတစောက်ချလုပ်ကြစို့ဆိုပြီးတော့ကူးပြောင်းလိုက်လို့သာအခုခေတ် microwave oven တွေဖြစ်လာတာပေါ့ဗျာ Vulcanized rubber. ကဲဒါကကြတော့ Bharat စီးနေတဲ့ကားစပိန်စိုက်ကားစိုက်ကဲဒါတွေမှာသုံးတဲ့ဘိန်းတွေအကြောင်းပေါ့အဲ့ဘိန်းတွေမှာသုံးထားတဲ့ rubber ကတဘာဝ rubber တွေမဟုတ်ဘူးဘာလို့ဆိုတဘာဝတိုင်း rubber ဘိန်းကထွက်လာတဲ့ rubber တွေကတော်တော်အသုံးမဝင်တာဗျရာသီဥတုပူလာရင်ပျော့ပြီးတော့အေးပျော်သွားလိုက်အေးရင်ကြတော့မမကျွတ်ကျွတ်ကြီးဖြစ်လိုက်နဲ့စွဲမရဆန့်မရနဲ့ဘယ်မှာမှကိုသုံးစားလို့မရတယ်အဲ့မှာ American ဓာတုဗေဒပညာရှင် Charles Goodyear ကအဲ့ခေတ်က rubber နဲ့လုပ်တဲ့အတက်ကယ်ဘောခွင်းတွေကိုဘလို့အကျန်းခံအောင်ပြင်လို့ရမလဲဘလို့ပိုကောင်းအောင်လုပ်လို့ရမလဲလို့အရင်စိတ်ဝင်စားနေတဲ့အချိန်ပေါ့ဗျာသူက rubber ဈေးကိုရေနဲ့ရောလိုက်ထုံးနဲ့ရောလိုက် nitric acid တွေနဲ့ရောလိုက်စမ်းကြည့်လာကနေပြီးတော့1839ခုနှစ်တနေ့မှာဆာဖာနဲ့ရောနေအဲ့ရောကမီးဖိုတွေကိုမတော်တဆပြုတ်ကျသွားတာတဲ့အဲ့မှာဘာသွားတွေ့လဲဆိုတော့ပူနေတာတော့မှ rubber အရေးပျော်မကျသွားဘဲနဲ့မဲတူးပြီးတော့တောင်းတောင်းတင်းတင်းလေးဖြစ်သွားတယ်ဆွဲဆန့်တာလည်းရတယ်တွတ်လိုက်ရင်လည်းပြန်ကျုပ်ဝင်သွားတယ်ကဲတေးကြပြီလေ12ရာသီပူပူအေးအေးကြိုက်တဲ့ချိန်သုံးလို့ရတဲ့ rubber ကိုသူထွင်နိုင်သွားပြီဒါကိုဆာဖာနဲ့ rubber ကိုမာကြောအောင်လှုပ်ချင်း vulcanization နီးလို့ခေါ်တာပေါ့ဒီလိုမီးဖို့တယ်မတော်တဆတာမပြုတ်ကြမေးရင်အခုအချိန်ဒီကျွန်တော်တို့မြင်းလဲနှွားလဲတွေပဲစီးနေရအောင်ပါနော် Super glue. ဒီမတော်တဆမှုကတော့လူတိုင်းသုံးတဲ့ super glue ဗျသူကတခြားဟာတွေထက်ပိုပြီးထူးဆန်းတာကတစ်ချိန်နဲ့တော့မဟုတ်ပဲနဲ့နှစ်ချိန်တိတိမတော်တဆဖြစ်ပြီးမှ super glue ဆိုပြီးဖြစ်လာ1942ခုနှစ်တုန်းက Harry Coover ဆိုတဲ့တီထွင်ပညာရှင်တယောက်ရဲ့တာဝန်ကဒုတိယကမ္ဘာစစ်အတွင်းမှာသုံးဖို့တနက်တွေမှာတက်လေရှိရဲ့ပြစ်မှတ်ကိုတိတိကျကျချိန်နိုင်တဲ့တနက်မြင်ကွင်းပလတ်စတစ်ပြားအကြည့်လေးတွေထုတ်ဖို့ပါဗျာစူပါဂလူးရဲ့ဓာတုနာမည်ကို cyanoacrylate လို့ခေါ်တယ်အဲ့ cyanoacrylate ဆိုတဲ့ကြည်နေတဲ့ဓာတုပစ္စည်းနဲ့တနက်မြင်ကွင်းအပြားလေးတွေထွင်ကြည့်ရမှာဘာမှစုပ်ကတ်နေတဲ့အရာကြီးဖြစ်သွားသူလည်းပောက်သွားပြီးတော့လိုချင်တာမရနဲ့ဂျောင်းတော့ဆိုပြီးတော့ပစ်ထားလိုက်တာမေမေပြပြောက်ပဲအဲ့လိုနဲ့နောက်10နှစ်လောက်ကြာလာတော့ကူးဗားနဲ့သူ့ရဲ့လုပ်ဖော်ကိုင်ဘက်တစ်ယောက်ကချက်လင်နဲ့ဝင်လိုက်ရင်အပေါ်ကနေအုပ်ချလိုက်တဲ့အဖုံးကြီးလေအဲ့အဖုံးကြီးကိုထွင်နေကြတာဗျအဲ့အဖုံးကြီးကခိုင်ခန့်ပြီးတော့အပြင်ကိုလည်းမြင်လို့ရရမယ်ပေါ့အဲ့မှာ cyanoacrylate ဓာတုပစ္စည်းကြီးလေးကိုထပ်ပြီးတော့သတိရသွားပြန်အောင်သုံးကြည့်တော့ပစ္စည်းတွေကကတ်သွားပြန်ရောဗျာဒီခါကသူလက်ခံလိုက်ပြီ cyanoacrylate ကိုလိုချင်တဲ့နေရာမှာသုံးမရပေမဲ့အရာဝတ္ထုတွေကိုကတ်လို့ရတဲ့ကော်ဖြစ်တော့သုံးလို့ရတဲ့ဟာဆိုပြီးတော့သူညံအလင်းပွင့်သွားတာပေါ့အမေသူက marketing အောင်ဆင်းလိုက်သေးရနော် TV အစီအစဉ်တစ်ခုမှသွားကြည့်နေတာဗျဒီကော်လေးတစ်စက်နှစ်ဆက်လောက်ပဲသုံးပြီးတော့တန်ပြားနှစ်ခုကိုဆက်ပြတယ်ပြီးတော့အစီအစဉ်တင်ဆက်သူကိုအဲ့တန်ပြားနှစ်ခုပေါ်မှာချက်ခိုင်းပြီးတော့မပြခဲ့တာဗျဘလောက်တောင်ကျန်းလဲကော်လဲဆိုတာတက်တည်ပြသွားတာပေါ့ကော်ကက်ချက်ကကျန်းလုံးလို့ super glue လို့အဲ့မှာစပြီးတော့နာမည်တွင်သွားတော့တာပေါ့ဗျာ Cola. နောက်ဆုံးတစ်ခုကတော့ကိုရီတကုတ်ကုတ်နဲ့တောက်နေကြကိုလာအကြောင်းဗျ1886ခုနှစ်မှာအတ္တလန်တာစီးပွားပညာရှင်လည်းဖြစ်စစ်သားလည်းဖြစ်ခဲ့တဲ့ဂျွန်စတစ်ပမ်ဘာတန်ကအမေရိကန်ပြည်တွင်းစစ်မှာဒဏ်ရာတွေအများကြီးရခဲ့လို့အဲ့ဒဏ်ရာတွေကိုနာတာတတ်တာအောင်မော်ဖင်းကိုဆွဆွဲမြဲတောက်လိုက်ထိုးလိုက်လုံနေနေမော်ဖင်းဆွဲသွားတော့ဗျာဒါနဲ့ तू ကမဖြစ်ဘူးမော်ဖင်းထပ်ပို့ပြီးအန်နီယယ်ကင်းတဲ့ဆေးတစ်မျိုးထွင်ကြည့်အောင်ပါဆိုပြီးတော့ဆေးစဖော်ရတာပဲအဲ့ခေတ်တုန်းကလူတွေကကိုကအရွက်ကရတဲ့မူးရစ်ကော့ကင်းတွေကိုဝိုင်းတွေထဲတောက်ပြီးတော့စိတ်ကြွနေတာကိုအနာရီတက်တာစီရဲ့ဆေးလို့တလွဲမှတ်နေကြရဗျသူလဲဒီနီးသုံးပြီးတော့ပိုကောင်းတဲ့ဆေးရထွင်မဲ့လုံနေတဲ့အချိန်မှာပဲအဲ့နှစ်မှာသူတို့ပြည်မှာဝိုင်းအရက်တွေကိုပိတ်ပင်ခံလိုက်ရတယ်အဲ့ဒါနဲ့သူလဲကိုကင်းရဲ့ကိုလာအခွန်မာသီးတွေရဲ့အပြင်သူ့ဆေးရအတွက်ဝိုင်းအစားရေနဲ့ပဲရောတော့မယ်လောက်တာမှာကာဗွန်နိတ်တဲ့ရေ gas ပါတဲ့ရေပေါ့ဗျာအဲ့ဒါနဲ့ရောမိသွားတယ်အမှရှဲကနေအမြုပ်တွေအများကြီးထွက်လာတဲ့အရေကိုအရဲစုံပြီးတော့မြည်ကြည့်လိုက်တော့ဟာကောင်းလာလားပေါ့ဒီလိုနဲ့ဆေးအနေနဲ့မထုတ်တော့ဘဲနဲ့လူတိုင်းပုတ်ပုတ်ပါပါတောက်လို့ရရဲ့အချိုရည်အဖြစ်ထုတ်ပြီးတော့ကိုကာကိုလာရယ်လို့ဖြစ်လာတော့တာပဲအဲ့တုန်းကတော့မိုးရစ်ဓာတ်ကိုကင်းပါခဲ့ပေမဲ့အခုချိန်မှာတော့မပါတော့ဘဲနဲ့ကလေးလူကြီးမရွေတောက်နိုင်တဲ့အယောင်ရဆုံးအချိုရည်တစ်ခုဖြစ်လာတာပေါ့ဗျာကဲဘော်ရာတို့လည်းဒီမတော်တဆမှုတွေကနေပြီးတော့ဘာသင်ခန်းစာယူနိုင်လဲဆိုဒီလူတွေကအမားမလုပ်ခဲ့ကြတဲ့သူတွေတော့မဟုတ်ဘူးဗျ
အမားတွေလုံးမိကြတယ်ဒါပေမဲ့သူများတွေနဲ့ကွာသွားတာကလုံးမိအမားတွေကိုတေချာလေးလာပြီးတော့မေကုန်းပြန်ထုတ်တာချူအောင်ပြောင်းပြီးစဉ်းစားတယ်ဒါကြောင့်လေဒီနေ့ခေတ်အတွက်အရေးပါတဲ့တီထွင်မှုတွေကိုဖန်တီးနိုင်ခဲ့ကြတာပေါ့ကဲဒီဗီဒီယိုလေးကိုကြိုက်တယ်သဘောကျတယ်နောက်လဲဒီလိုမျိုးစိတ်ဝင်စားစရာကောင်းတဲ့အကြောင်းအရာတွေအဖြစ်ပြက်လေးတွေကိုနားထောင်ခြင်းနဲ့ဆိုရင် channel လေးကို subscribe ခလုတ်လေးနှိပ်ရင်းနဲ့ like လေးပါပေးသွားပါဦး channel လေးအကြောင်းကိုလည်းပေါ်တာတို့ရဲ့ပေါ်တာတွေကိုပါလက်တို့ပေးကြပါဦးကဲပြန်တွေ့ကြမယ်ဗျာ